တမီးကိုကြည့်ပါဦးအမေရဲ့တမီးမျက်နှာကြီးဘာဖြစ်တာလဲမသိဘူးအောင်စိတ်ဝင်စားဘူးလို့ကျွန်မဘယ်နှခါပြောရမလဲဟာတနေ့ပြီးတနေ့ရှာလိုက်ဖွေလိုက်စားလိုက်တောက်လိုက်အိတ်လိုက်နေအချိန်တွေကုန်လာလိုက်တာအသက်တောင်ကြီးလာပါရောလားအရင်ကငါနဲ့အခုငါအိုလာယာကလွဲလို့ဘာမှထူးခြားပြောင်းလဲမှုလည်းမရှိပါလားငါတေဖို့အစင်းသိမဖြစ်သေးဘူးအမေအခန်းထဲကအမှန်တခုံးမတည်ထားတယ်တမီးရင်မွေးဖို့အစ်စ်ကောအမေပဲသိမလဲတမီးရဲ့အမေတို့ကလှုပ်ပြီးခုနေ့ကမှ online ပေါ်ကနေဈေးကြီးပေးပြီးဝယ်ထားရတာအမေပဲခုဆက်ဆက်ဒီဆက်ဆက်လိုက်သိမ့်တက်တာလေအဲ့ဒါကြောင့်မေးကြည့်တာဟဲ့အမေပဲသိမလဲတမီးရဲ့ညီအထားမားတာနေမှာပေါ့တေချာရှာကြည့်ပါအောင်အေးအမေတို့ပြောလိုက်ရင်ဒီတိုင်းကြီးပဲသွားကနေလာကနေစိတ်ညစ်ရတယ်နေပါစီတော့ပြန်လာမှာပဲရှာတော့မှာဒီမှာနောက်ကျနေစိတ်ပြက်ဖို့ကောင်းဟဲ့တမီးဒါပဲသွားမလို့လဲဟဲ့မွေးနေ့သွားတာအမေရေအချိန်နဲ့ပြန်လာခဲ့မယ်ဟုတ်ပြီလားဟဲ့အော်ဒီတမီးတယောက်နဲ့တော့ခတ်ပါတယ်လေဟဲ့ဟိုမှာဝိလာနေပြီဝိရဲ့နင့်ကိုစောင့်လာကြားလိုက်တာငါတို့ကသွားချင်နေပြီအမေငါမဆောင်မယ်နင်တို့သွားကြည့်လိုက်လေအမလီမသွားရပါဘူးနော်နင်ကနင့်ကိုပဲဦးစားပေးဂီးဆိုင်စေချင်တာတိသားပဲပြီးရင်လည်းပြီးတာပဲလေအခုမွေးနေ့တောင်ငါအိမ်ချီလူကိုယ်တိုင်ဖိတ်ဆောင်တဲ့တခွာလာဖိတ်လို့ငါလာတာဟုတ်ပါရင်မလာကောင်မနာအတရှင်မကြီးရဲ့ဟဲ့ဒါနဲ့နေပါဦး next time ကဘယ်သူမှမတူအောင်လဲမိလှနေပါလားဒါပေါ့ငါကလည်းဘယ်သူနဲ့မှမတူချင်ဘူးလေငါရဲ့တူရဲ့သူနှစ်ယောက်ရှိခဲ့ရင်တော့မှငါကသူ့ထက်အမြဲတမ်းတာနေမှာကျင်းနေတဲ့သူမျိုးနေဟာလေတဲ့ အတာကြီးကတိလားကဲပါလာသွားကြအောင်ဝီကိုတောင်းထားရဖြေလေးကိုစဉ်းစားပေးအောင်နော်ရှစ်ပုံစံရှစ်အစင်တောင်းစိတ်ဝင်စားဘူးလို့ကျွန်မဘယ်နှခါပြောရမလဲဟာဟဲဝီဒါလေးပြောတာအဲ့လောက်လက်မပါနဲ့လေဟာလာတော့မယ်လာပါတငယ်ကြီးဟာဒီလောက်မုံပါပြီမာနာကြီးရဲ့မင်းကလေးကိုစိတ်ဝင်စားသမှန်းနဲ့ကွာအေးကွာတော်အလှကိုမဟုတ်ဘူးမိမတမီးရေဝီထားတော့ဟဲ့ဘယ်အချိန်ရှိနေပြီလဲတမီးမင်းကလေးမွေးထားပါတယ်ဘာမှကိုအာမကိုရဘူးငါနဲ့နိုင်ဘာဖြစ်တာလဲဟာလက်တွေရောဟာဒုက္ခပါပဲအမေတမီးကိုကြည့်ပါဦးအမေရဲ့တမီးမျက်နှာကြီးဘာဖြစ်တာလဲမသိဘူးဟဲ့ဘာလဲဟဲ့ဘာဒီမှာပြားရှင်ဟိုနေတာကိုအလန့်တကြားနဲ့အေးဒီမှာကြည့်ပါဦးအမေရဲ့တမီးမျက်နှာတွေမှာရောလက်တွေမှာရောအညိုခွက်တွေနဲ့ပြီးတော့အရေပြားတွေလန်နေတယ်အမေရဲ့တမီးကိုကဲပါဦးအမေရဲ့တမီးမျက်နှာကြီးကြည့်လို့မကောင်းတော့ဘူးအမေရဲ့တမီးရမ်းကြောက်တယ်ဟဲ့အေးပါတမီးရဲ့အမေလည်းဘာမှနားမလဲဘူးကွကျန်ရင်နဲ့ဆရာဝန်စီတွားပြကြတာပေါ့ကွလာဒေါက်တာကျမသမီးအချိန်လေးသိပြရစီဒေါက်တာဝဝလေးပြောပါဒေါက်တာအမသမီးက SLE လို့ခေါ်တဲ့အရာလေးဘက်နာဖြစ်တာပါရှင်လေးဘက်နာအမျိုးမျိုးရှိပါတယ်အဲ့ဒီထဲမှာဒီအရာလေးဘက်နာအဖြစ်နဲ့ယောဂမျိုးပါဖြစ်ရင်လည်းအမျိုးသားတွေထဲအမျိုးသမီးတွေကပိုဖြစ်တာများပါတယ်သူစိတ်တက်ကြသွားမှဆိုလို့သူရှိမှကျမမပြောတာပါဒါဆိုဘာဆက်ဖြစ်နိုင်သေးလဲဒေါက်တာကျမတို့ဘယ်လိုကုအိမ်ရောပြောင်းနိုင်မလဲဒေါက်တာဘာဆက်ဖြစ်နိုင်တယ်လဲဆိုတော့ဗျတယောက်နဲ့တယောက်ကယောဂလက္ခဏာရမတူဘူးဗျခေါင်းသားခြေဆုံးဖြစ်နိုင်တယ်လို့အရန်ဆိုရင်လည်း warning ကလေးတိုင်းပါတိကိုက်နိုင်တယ်ယောဂမှာတော့အဖြူကွက်ညိုကွက်အမဲကွက်တွေထလာပြီးတော့ရေပြားကြီးလန်နာကွာတိုင်းလည်းဖြစ်လာတတ်တယ်အားမရှိတယ်လို့နှုံးနေပြီးရေပြားကြီးဆိုလာပြီးဆိုရင်လည်းညီချောတဲ့နဲ့နေထွက်လာတတ်တယ်ယောဂလက္ခဏာမှာတော့အပြောသားပြင်းသားဆိုရင်2မျိုးရှိရဗျ2မျိုးလုံးတော့လေကျွန်တော်မှဈေးဝါးကစုံစုံလင်လင်ရှိနေပြီလိုရရင်တော့ယောဂအခြေအနေတွေစိတ်ကြက်တွေထွက်လာမယ်ဗျအဓိကကတော့လူနာစိတ်တက်မကြဘူးပိုရေးကြည့်ရဗျတွန်းနာမှာမှန်ကြည့်လို့ရအောင်မထားနဲ့အစားသားချင်းစိတ်မရှိဖြစ်တယ်လို့အစားကိုလည်းဝင်အောင်ကျွေးပြပါဗျဖြစ်မှာဖြစ်ရတယ်တမီးလေးရဲ့ကျမတမီးကြမှာဖြစ်ရတယ်လို့ရှင်တမီးလေးကိုပြောင်းကုပေးပါနော်ဒေါက်တာကျမမရှိသမျှစိတ်နဲ့ကိုယ်လည်းကုန်သွားပါစေတမီးလေးအတွက်ဆိုကျမဘာမှမဆိုလုပ်နိုင်ပါရဲ့ဒေါက်တာရဲ့ဟုတ်ကဲ့ပါအမကြီးကိုယ်တိုင်လည်းစိတ်တက်ကြခိုင်နေဖို့လိုပါတယ်ကျမတို့ပြောတဲ့အတိုင်းနေရင်တဖြည်းသက်သာလာပါလိမ့်မယ်ကျမတို့လည်းဆန်းကုန်ဥတပေးသွားမှာပါငါတို့တွေဝိညာဉ်နဲ့မတွေ့ရလဲတော်တော်ကြာပြီနော်အေးဟာငါဖုန်းဆက်တော့လည်းမကင်ဘူးငါတို့လည်းဖုန်းရမဆက်ဘူးဟာအော်တခုဖြစ်နေမှာပါပုံမှန်ဆိုတူလိုမနေဘူးငါတို့တွေသူ့အိမ်လိုက်သွားရင်မကောင်းဘူးလားအခြေအနေသိရတာပေါ့အေးကောင်းတာပဲဒါဆိုတော့ကြမယ်လေဟဲ့တမီးကိုမှန်မကြည့်ရဘူးလို့အမေပြောထားတယ်လေအမေကိုပေးသမီးမျက်နှာကြီးကဘဘကိုလာတယ်အမေသမီးရောမသက်သာလာဘူးအမေသမီးတေတော့မှလာမသိပါဘူးအမေကသမီးမသိချင်သေးဘူးဘာလို့သိရမှာလဲသမီးရဲ့
သမီးမသေးရပါဘူးအဲ့လိုပေါက်တက်ကြီးရစကားကြီးမပြောရဘူးလေစိတ်ထက်မကြပါနဲ့ငါသမီးရဲ့အာတင်ထားစမ်းမှာအမေမှာဒီသမီးတစ်ယောက်ပဲရှိတာအမေကဆုံးရှုံးခံနိုင်မလားသမီးရဲ့တဖြည်းဖြည်းတက်တာလာမှာပေါ့ကွယ်သမီးကြပါဘာလို့ခုလိုပြရတာလဲအမေသမီးကြပါဘာလို့ခုလိုပြရတာဝင်းရေဝင်း ဟဲ့မတွေ့ကြဘူးမတွေ့ကြဘူး ဝင်းရေတကယ်ချင်းငါတို့ဝင်လာပြီနော် မလာနဲ့အမသမီးတော့မတွေ့ကြဘူးသမီးတော့မတွေ့ကြဘူး ဝင်းနေပါပြီလို့လဲနေငါတို့ကိုလည်းမဆက်တယ်ဘူးနေပါပြီလို့လဲရင် ဟဲ့ငါဘာမှမဖြစ်ဘူးဒီလိုကနာဦးတွေ့လဲငါဒီလိုမတွေ့ကြဘူးပြန်တော့ငါတော့မလာနဲ့သွားကြမလာနဲ့သမီးတို့ရဲ့ပြန်လိုက်ကြပါတော့ကွယ်နော်သမီးတို့တငယ်ချင်းနေမကောင်းဖြစ်နေလို့ပါပြန်လိုက်ကြပါတော့ကွယ် အန်နီသူဘာဖြစ်တာလဲဟင်သူပုံမှန်ဖြားတော့ဟုတ်ရဲ့လား ညီတို့သွားတော့လို့အန်ဒီပြောနေရလေဟာတော့ဒီလိုငါ့အိမ်နေရတဲ့ခုတော့ငါစီဘရောမလာနဲ့သွားထွက်ရ ဟဲ့ငါတို့တွေအခုနေရာဒီဖျားဘူးသွားကြမယ်လေအေးကောင်းတာပဲငါတို့တငယ်ချင်းတွေစုပြီးသွားကြတာပေါ့ဒါပေမဲ့ငါတို့ကလူမစုံမှုတွေဟာဝိကလမ်းနေမှာမဟုတ်ဘူးသူမလိုက်နိုင်တာလည်းကောင်းပါရဲ့သူပါရဲ့အရာရာသူ့ကိုဦးစားပေးနေရမှာသူကအတ္တတိတ်ကြီးอ่ะအေးဟုတ်တယ်ဝိကသူ့ကိုသူလှတယ်ဆိုပြီးအရွယ်ကုန်နဲ့အလှကုန်မောက်နေတာလေဒါပေမဲ့အခုလိုဝေဒနာခံစားနေရတော့လေတနာတော့တနာပါတယ်သူအရာကိုပူလောင်ခံစားနေရရှာမှာငါတို့တော်တော့ကလည်းရှက်ပြီးငါတို့အတွေ့အောင်မခံဘူးလေအခုသူကိုကြည့်လိုက်တာဟဲ့သူ့ရဲ့အတ္တတွေသူ့ရဲ့အလှတွေသူ့ရဲ့မာနတွေအခုတော့ပါတတ်နိုင်သေးလဲဟဲ့ဟယ်လိုရှင်ဖြစ်ရတဲ့သမီးလေးရဲ့ဖြစ်မှဖြစ်ရတယ်လို့ကွယ်ဘာလို့ငါသမီးကြောင့်မှဖြစ်ရတာလဲအမေသားဖြစ်လိုက်ရှင်တော့သမီးရဲ့အမေသားဖြစ်လိုက်ပါတော့ကြည်စမ်းပါကြည်ရတော့ကျမသမီးလေးမရှိမလာနဲ့ရရှာရငါသမီးလေးရဲ့သမီးရဲ့ကိုကြည့်ကြပါဦးကွယ်သမီးလေးတငယ်ချင်းတွေရောက်နေပြီလေသမီးလေးအမေဘယ်လိုဖြစ်သိရမလဲသမီးရဲ့သူကြီးအကျုံးမနေပြသမီးလေးအခုတော့သမီးရဲ့အနာဘယ်သူမှမကဲရှင်ကြတော့ဘူးသမီးရဲ့အလားအခုတော့ဘယ်ရောက်ကုန်ပြီလဲသမီးရဲ့ဘယ်ရောက်ကုန်ပြီလဲသမီးရဲ့ဖြစ်ပြတဲ့နှိမ့်ဆက်တဲ့ဖြစ်တရားမစနေလို့စင်ရဲ့ခိုင်မြေတော့မှနေမပါပညာစကူရောထောက်ရှုတာသူတဘာဝအနှိမ့်ဆိုင်ဒုက္ခအနတ္တလာလာဤငါသူတော်ယောက်ျားမိန်းမဘာတစ်ခုမျှမရှိကြသည်